ကျွန်တော်တို့အားလုံးကလိန်အညာတွေတင်ဆက်ပြောဆိုမှုကိုအချို့သိရှိပြီးကြားသိပြီးမြင်တွေ့ရပြီးဖြစ်ပါတယ်မျက်မြင်ကိုတွေ့တွေ့ရမှမျက်မြင်ကြားရမှကျွန်တော်တို့ယုံကြမဲဆိုတဲ့သူတွေတူးချင်းစီတိုင်းအတွက်ဒီကနေ့ကျွန်တော်တို့ဓမ္မနဲ့အာရမမှာကျွန်တော်တို့ရဲ့ဓမ္မဘတ်တော်သားတွေရဲ့ထုတ်ဖော်ပြောဆိုမှုဆိုတော့ကျွန်တော်တို့ကဒေါ်ဒီကြောင့်နဲ့ပတ်သက်ပြီးတော့ဒီနေ့တီးတန့်ကိုတက်ဆက်ပေးသွားမှာကျွန်တော်ရမိပါတယ်ဆိုတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရမိပါတွေရင်ထဲမှာတနုံနှုတ်ဖြစ်နေမယ်လို့ကျွန်တော်ယူဆတယ်ဝိနေမိတာယုံဆရာတော်ဖြစ်စဉ်မှုဒီဖြစ်စဉ်မှုမှာအတူပါလာတဲ့ဆရာတော်တစ်ပါးရဲ့ဒါပြောဆိုမှုကိုကျွန်တော်တို့ရုပ်တံဗီဒီယိုနဲ့တကွတက်တည်ထွက်ပေါ်လာပါပြီကျွန်တော်ရမိပါတယ်ကျွန်တော်ရ Telegram မှာရုပ်တံဗီဒီယိုဖိုင်ကိုကျွန်တော်အဖြစ်ဖြစ်ဝါတင်ဆက်ပေးထားတယ်ပြီးတော့ခြားသောအချက်လက်စာစာရန်အကုန်လုံးပြီးတော့ဆရာတော်နဲ့ပတ်သက်တဲ့ဒါကဒိုင်းကမတွေ့ရဲ့ပြောဆိုမှုတွေအကုန်လုံးကိုတပြိုင်တည်းဝင်အောင်ကြည့်ရှုပေးပါကျွန်တော်ရဲ့ရဲဝရှမ်းလေး Telegram မှာကျွန်တော် link ကိုလဲပဲကျွန်တော်ချပေးထားပါမယ်ကျွန်တော်တို့ဆက်ပြီးတော့သွားကြည့်အောင်ဗျဒီနိုင်ငံရဲ့အကြမ်းဖက်စစ်တပ်ရဲ့ရုံမှရိုင်းဆိုင်ဆိုးဝါးလုံးနဲ့ဒါယုံစရာကောင်းတဲ့လောက်ရဲ့ကြီးမြန်မာနိုင်ငံတနိုင်ငံလုံးလူဦးရေ 55.5 သန်းအပြင်ကွာကြီးကိုပါလိန်ညာခဲ့တာပေါ်ရင်လိန်ခဲ့တဲ့သူမင်းတို့ပါလိန်ညင်တဲ့မင်းတို့ပါညာကျင်သေးလေငါတို့မှာတသက်ရှိဆိုတော့ဓမ္မပမယက်တီနေတဲ့ကျွန်တော်တို့တကယ့်ကိုဂုံယူစရာကောင်းပါလေကျွန်တော်ရည်ပါပါတယ်အကြမ်းဖက်စစ်တပ်ကိုဒီအချိန်မှာကျွန်တော်တို့ဒီလိုထုတ်ပေါ်မှုတွေအတွက်ကျွန်တော်ဂုံယူစွာတင်ဆက်နေခြင်းဖြစ်တယ်ဗျဆရာတော်နဲ့အတူတူပါသွားတဲ့ဆရာတော်တပားရဲ့ပြောဆိုမှုမှာအကြမ်းဖက်စစ်တပ်ကဆရာတော်လိုက်ပါစီးနေတဲ့ကားကိုဒါတနက်ကြီး6ချက်9ချက်ဝင်းကျင်တော့ကိုသူပြက်ခတ်ခဲ့တယ်လို့သူ့ရဲ့ပြောဆိုတဲ့ရုပ်သံရှိပါအဲ့ဒီပြက်ခတ်မှုမှာဆရာတော်ဟာခဏကိုယ်တည်းကိုတနက်ကြီး6ချက်ဝင်ပြီးတော့အဲ့ဒီနေရာမှာပဲပွဲချင်းပြီးပြန်လုံတော်မူသွားရပါတယ်ပြီးတော့ကားမောင်းတဲ့ကားဒရိုက်ဘာကိုလည်းပဲလက်ကိုတနက်ကြီးတွေထိမှန်ပြီးတော့လက်ချောင်း3ချောင်းပြတ်ထွက်သွားပါကျွန်တော်ရင်မိပါလေပြီးတော့အခုအသက်ရှင်ကြံကျစ်တဲ့ဆရာတော်ရဲ့ခန္ဓာကိုယ်ကိုလည်းပဲကားရဲ့မှန်စတွေထိပြီးတော့ခန္ဓာကိုယ်မှာဒဏ်ရာမြောက်များရရှိချတယ်လို့သူကိုယ်တိုင်ပြောခဲ့တာအဲ့ဒီဖြစ်စဉ်ဖြစ်နေတဲ့အချိန်မှာပဲဆရာတော်ကကားထဲကနေထွက်လာသူ့ရဲ့သင်ခန်းမှာလည်းသူ့အလိမ့်လိမ့်နဲ့လို့ပြောပါတယ်ကားထဲမှာကြံခဲ့တယ်ဝိနေမိတာကိုဆရာတော်ကတော့ခေါင်းငိုက်ဆက်ကြပြီးတော့ပြန်လုံတော့မူနေပြီပေါ့ဟုတ်ပြီအကြမ်းမဖက်စစ်တပ်ကိုသူတွေ့တဲ့အချိန်မှာသူပြောတဲ့နှုတ်ထွက်စကားကဘာလဲဆိုတော့မင်းတို့စစ်ဖို့မင်းတို့စစ်ဖို့စစ်သားတို့ရက်ဆက်လှကြည့်လားကွာတယ်တန်ခါတော်ရဲ့စီးနေလိုက်ပါလာတဲ့ကားကိုဘာကြောင့်ပြက်ခတ်တပ်ဖြတ်ခဲ့တာလဲဆရာတော်နှုတ်ကပြောတဲ့စကားတော့ကျွန်တော်ရဲ့မိပါတယ်ရဲ့ဘော်ရက်ပတ်တယ်အကြမ်းမဖက်စစ်တပ်ကစစ်ဘောကိုငုံနေတဲ့လူမိုက်တွေမင်းတို့အကုန်နားထောင်မြန်မာနိုင်ငံရဲ့ဒါသာသနာတကယ်ကိုကြီးကျယ်မြင့်မြတ်တဲ့ပုဂ္ဂိုလ်မျိုးမင်းတို့တွေလောက်ကြတာဆိုတော့မင်းတို့ရဲ့အကုတ်တို့အခုပြန်ဝင်နေပြီချက်ပြီးတော့ကျွန်တော်တို့ကြည့်ကြအောင်ဆရာတော်ကပြောတယ်မင်းတို့လောက်ရလှကြီးလားကွာဆရာတော်တန်ခါတော်ရစင်းနေလာတဲ့ကားကိုမင်းတို့ဘာကြောင့်ပြက်ခတ်ခဲ့တာလဲမင်းတို့ဘာကြောင့်တတ်ဖြတ်ခဲ့တာလဲသူမေးတော့အဲ့ဒီစစ်ခွေးကဘာပြန်ပြောလဲဆိုတော့သူတို့မသိလို့ပါတဲ့အရန်ကိုလှပတဲ့ဘာလဲအဖြေပေါ့သူတို့မသိလို့ပါဒါပြီးသွားပြီပေါ့သူတို့မသိဘူးလို့ပါဆိုတဲ့စကားရဲ့အနောက်ွယ်မှာကျွန်တော်တို့ရဲ့ဆရာတော်ကြီးပြန်လုံတော်မူခဲ့ရပြီဒါပြင်အဲ့ဒီဖြစ်စဉ်ဖြစ်နေတဲ့အချိန်မှာပဲဆရာတော်ကိုဘာပြောလဲဆိုတော့အဲ့ဒီစစ်ခွေးတွေ့ရဆရာတော်ရဲ့ကားနာကိုမကတ်နဲ့တဲ့ကားနာကိုကတ်ခွင့်မရှိဘူးတဲ့ပြီးတော့ဆရာတော်ရဲ့ဖုန်းကိုကျွန်တော်တို့ပြီးဖုန်းကိုသိမ့်နေပေါ့ဗျာမြန်မာနိုင်ငံရဲ့ဒုတိယအမြင့်ဆုံးသောဆရာတော်ကြီးကိုသူတို့တွေဆက်ဆံတဲ့ပုံကိုကျွန်တော်ပြောနေတာနော်ပြီးတော့ပြင်မကိုလည်းဖုန်းဆက်တွေ့ခွင့်သူတို့တွေပိတ်လိုက်တယ်ပိတ်လိုက်ပြီးတော့နံပါတ်၁ဆရာတော်ကိုတေဆုံးသွားတဲ့ပြန်လုံတော်မူသွားတဲ့ဆရာတော်နားကိုသွားပြီးတော့ကခွင့်မပေးဘူးနံပါတ်၂ဆရာတော်ရဲ့ဖုန်းကိုသိမ့်တယ်နံပါတ်၃ပြင်မဆက်တွေ့ဖို့စကားပြောဆိုဖို့ပြင်ကဖုန်းဆက်တွေ့အဖြစ်ဖြစ်အခြားသူတွေနဲ့ဆက်သွယ်တာဖြစ်ဖြစ်လုံးဝကိုပိတ်ပင်လိုက်တယ်ဒီလိုမျိုးရက်ဆက်ကျုံပါလားနံပါတ်၄ပို့ပြီးတော့ရက်ဆက်သေးတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီအခင်းဖြစ်ပွားတဲ့နေရာမှာပဲဟာကာသမားဆိုရင်လက်ချောင်း၃ချောင်းပြတ်ပြီးတော့လက်မလက်တန်ရရတယ်ဆရာတော်ရဲ့ဥကောင်းမှလည်းပဲကားမှန်စားကဝင်နေတယ်အခြားသောခန္ဓာကိုယ်မှလည်းတန်ရရရထားပါလို့ကျွန်တော်သိရပါတယ်အဲ့လိုမျိုးသွေးတန်ရရရရှိနေပါတယ်ဆရာတော်ကြီးလည်းပြန်လုံတော်မူသွားပါတယ်ဆိုတာတော့မှအဲ့ဒီနေရာမှာတဏှာကြီးကြောကြစောင့်စီခဲ့တဲ့အချမ်းပတ်ဖက်စစ်ခွေးမိတ်စာတွေလောက်ရဂျွန်စီကကောင်းလုံးတော့သူတို့အကြောင်းကိုပြောရတာကျွန်တော်ပါဇက်နဲ့တကယ်ကိုမတန်ဘူးနာအားကြောင့်ကျွန်တော်တို့ကရှင်းနေကျွန်တော်တို့အမှန်တရားမှကျွန်တော်တို့ရက်တည်တယ်အမှန်တရားတော့ကျွန်တော်တို့တိုက်ပွဲဝင်မယ်အမှန်တရားမှကျွန်တော်တို့ပြောအမှန်တရားကိုထိခိုက်လာတဲ့သူဓမ္မကိုထိလာတဲ့သူတွေအကုန်လုံးကိုကျွန်တော်တို့ကတွန်းလှန်တိုက်ခုတ်သွားမယ်ကျွန်တော်တို့ကတော့ဖော်ထုတ်သွားမှာဒါကြောင့်ကျွန်တော်ရဲ့နောက်ဆုံးမှကျွန်တော်ဖော်ထုတ်မှုအကြောင်းကိုကျွန်တော်ပြောပြမယ်
ကျွန်တော်ရဲ့ဘေးမိဘတွေရဲ့ရဲဘက်တွေစိတ်ဝင်စားတော့မှထင်တယ်ဗျဆရာတော်ကြီးရဲ့အကြောင်းကိုဆက်ပြီးတော့ကျွန်တော်ကြည့်ကြည့်အောင်ဝင်းနေမိတာကုန်ဆရာတော်အချိန်ရလို့ငါးစုံနဲ့ကံမရွာတတ်တော်ရှည်ဆရာတော်ဦးအကဝန်တသွားကြတော့တယ်ဘုန်းကြီးဦးအကဝန်တတပည့်ကြီးရန်ကုန်ကံသုံးဆင့်ဆရာတော်ဦးဂုဏိကာပိဝန်တကကားနောက်ခန်းမှာထိုင်လိုက်လာတယ်ကံမကအတွက်နှစ်မိုင်အကွာထွက်ဆိုတော့မြို့သားဘက်ဆိုဂျိုးငါးစုံဘက်ဆိုညောင်ချင်းနေရာအဲ့ဒီနေရာမှာ၆ချက်အပြစ်ကခံရတာဆရာတော်ပြန်လုံတော်မူတယ်ကားဆရာကလက်ချောင်းသုံးချောင်းပြတ်ထွက်သွားတယ်ဥဂုဏိကကာသမပါမန်လီနန်းတွေတဲကမန်လီနန်းတွေတဲမှာလို့ပြောတယ်ကာသမကို PDF ပြစ်တယ်လို့လိညာထွက်ဆိုခိုင်းတယ်ဒရာဝူလေးစိတ်အထွက်ပြစ်ကခံရတယ်ဆိုပြီးဗီဒီယိုမှာတင်ထားတာတွေကသတင်းဝေဝါးအောင်လုပ်နေတယ်လို့သူကပြောဆိုထားတယ်။ဒါကြောင့်အလောင်းကိုပြန်မပေးတာလို့ဖြစ်စဉ်ဖြစ်တဲ့နေ့မှာသူပြောဆိုလာတာပါ။ဒီဖြစ်စဉ်ကြီးဖြစ်ပြီးတဲ့နောက်ပိုင်းမှာတန်ဃာတော်ကြီးတစ်ခုလုံးကတန်ခွေကရသွားတယ်လို့ကျွန်တော်ပြန်သိရတယ်ဗျ။ဒီကျမ်းမဖက်စရာအောင်မှာရှိနေတဲ့သူတွေအကုန်လုံးဖျားဆိုရင်လည်းသူတယ်မှသူဖျား။တန်ဃာဆိုရင်လည်းပဲ။ပြောရတာတတော်ကိုတနာတယ်ဗျ။ဒီကျမ်းမဖက်စစ်တက်ရဲ့အကြောင်းကိုပြောရတာအကျမ်းမဖက်စစ်အောက်မှာရှိနေတဲ့အခြားသောစပေါ်ကိုကိုင်မနေတဲ့သူတွေအကုန်လုံးကိုပြောရတာတော်တော်ကိုရှင်စရာကောင်းတယ်ကျွန်တော်ရင်မိပါတယ်ဟုတ်ပြီအမှန်တရားတော့ရဲရဲတောက်ဓမ္မတော့ပြောဆုံးနိုင်တဲ့တန်ခါဒီနိုင်ငံမှာမရှိဘူးလားကျွန်တော်တို့ခက်ဆက်ဆက်ကျွန်တော်တို့ရဲ့တန်ခါဒူကြီးကကျွန်တော်တို့နိုင်ငံအတွက်ဘယ်လိုတွေအကျိုးပြုခဲ့လဲပြီးတော့နိုင်ငံမှာရှိတဲ့ဟာလားနိုင်ငံတွေမဟုတ်ပေါ့တကမ္ဘာလုံးမှာရှိတဲ့လူသားတွေကိုဓမ္မနဲ့အာရမဓမ္မတရားတွေကိုဟောနေတဲ့တန်ခါတော်တွေအနေနဲ့ဘာကြောင့်ပညာနေတာတွေမူသားတွေသုံးတွေဓာတွေကိုဘာကြောင့်နှုတ်ပိတ်နေရတာလဲနှုတ်စိတ်နေရတာတဲ့ကိုအရန်ကိုထူးဆန်းဖို့ကောင်းနေတာပါကျွန်တော်ရင်မိပါတယ်မြန်မာနိုင်ငံရဲ့သာသနာကိုအမောင်းပိုင်စီးထားတဲ့ပြည်သူတော်မှနှုတ်စိတ်နေတာကိုဗျသူ့ရဲ့သားသမီးတွေပို့ဆိုးသွားတာပေါ့ဟလာဖျားဆိုရင်လည်းပဲသူတယ်မှဘုရားဖြစ်ကမလို့လို့ဖျားဖြစ်တော်မလို့လို့တန်ခါဆိုရင်လည်းပဲသူ့တန်ခါသူ့ရဲ့သားသူ့ရဲ့တပည့်တွေကပဲအကဲလူတွေလူလို့ခက်နေပြီကျွန်တော်ရင်မိပါပြီကျွန်တော်နိုင်ငံကတတော်ကိုပျက်စီးနေပါပြီဒီပျက်စီးမှုတွေကိုပြင်မှုအားလုံးကကျွန်တော်တို့မှာတာဝန်ရှိပါတယ်ဒါကြောင့်ကျွန်တော်ဒီကနေ့မှာအများတို့အချမ်းပတ်ဖက်စစ်အောက်မှာရှိတဲ့ဘောမတွေအကုန်လုံးဟုတ်လားတာနာကိုမပန်စီးထားတဲ့သီရကူနဲ့အဖွဲတွေအကုန်လုံးပြီးတော့ YNPA ပြီးွားရင်မဘာသာမင်းတို့မရှက်ဘူးလားမင်းတို့ရဲ့အချမ်းပတ်ဖက်စစ်တက်ချဘူးအုပ်စုကြီးကမင်းကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့ဒါနိုင်ငံတော်အဆင့်တန်ခါနိုင်ကဆရာတော်တပားကိုပြက်ကတပြက်ခဲ့လေဒီပြစ်မှုတင်လားမဟုတ်ဘူးကိုပြင်းပြစ်တယ်ဟုတ်ယောက်ကြားပဲဒီနိုင်ငံရဲ့စစ်တပ်တကယ့်ကိုစုတ်ပြတ်တယ်ယောက်ကြားလို့တော့ခေါ်လို့မရတဲ့ချင်းကြမိမရှာဘူးငါပြင်းပြစ်တယ်ဗောဗျာပုံမွေးလင်းလင်းပဲလေအော်ဒါပဲအဲ့ဒါကိုမဟုတ်ဖဲနဲ့ကြံတဲ့ဆရာတော်ကိုတို့ကဟောမန္တလေးကမန္တလေးမှာတို့ထိမ့်သိမ့်နေကာသမားကိုလည်းပဲ PDF ဖြစ်ပါတယ်ဆိုပြီးတော့လင်းညာထွက်ဆိုခိုင်းတယ်ကျမဖက်စစ်အောက်မှာရှိတဲ့သူတွေကသူတို့ကျိုးဆွဲရကနေတဲ့ရုပ်သေးရုပ်ဆိုတာကျွန်တော်တို့ဒီကနေ့ထပ်ပြီးတော့သက်တည်ကိုတွေ့နေရတယ်။ရန်ကိုဝန်နေဖို့ကောင်းတယ်။ရန်ကိုနှမျိုးဖို့ကောင်းတယ်။ကျွန်တော်တို့ရဲ့သာသနာပါပျက်စီးသွားရပြီ။ဆိုတော့သာသနာလို့ပြောတော့ကျွန်တော်တို့တန်ခါတွေအကုန်လုံးပါလာတန်ခါဒူကြီးတစ်ခုလုံးကိုကျွန်တော်ပြောဆုံနေခြင်းမဟုတ်ပါဘူး။ဒါပေမဲ့ဒီဖြစ်ရမှာအချိန်ချင်းပြစ်မှုကျွန်းလွန်ဒါတော့မှနောင်နာမရဘဲနဲ့ကျွန်တော်တို့အခြားသောသူကိုဆွဆွဲတဲ့ပုတ်ခတ်တွေပြီးတော့လက်ရှိဒါပေါ့နော်သူတို့ကိုနိုင်ခံခဲ့ရတဲ့ဆရာတော်ကကာသမကိုတော့ဖမ်းဆီးပြီးတော့လိန်ညာပြီးတော့သူတို့တွေထွက်ဆိုခိုင်းတယ်ပြီးတော့အဲ့ဒီလိန်ညာထွက်ဆိုမှုကိုသူတို့ရဲ့နိုင်ငံပိုင်မီဒီယာနဲ့အခြားသောနေရာတွေမှာလိန်ညာမှုကိုသူတို့တွေသတင်းဖြန့်တယ်ဒီမှာနေပြီးသွားလားမပြီးသွားဘူးမြန်မာနိုင်ငံတွင်းထဲမှာရှိတယ်ခြားသောဟလာကျွန်တော်တို့ကျန်းဖို့ပါတီနဲ့ပါတီ73ပါတီဘာကြောင့်သူတို့တွေစာထုတ်ပြန်မှုမရှိတာဖြင်းရရှင်းနေပြီးတော့ပြီးတော့ကျွန်တော်တို့မဘာသာလောက်ပေါင်အမျိုးဘာသာသာသနာကာဝယ်စောင့်ရှောက်ရေးအမျိုးဘာသာသာသနာဆိုတော့ခမရုပ်ပါဇက်ကခမရုပ်မထွက်နဲ့ခမရုပ်ထွက်မယ်ဆိုရင်ခမရုပ်ပါဇက်တွေကလောက်ပဲထွက်လာလိမ့်မယ်ဘာဖြစ်လို့လဲနိုင်ငံတော်ဆင့်တန်ခါနိုင်ကဆရာတော်ကိုချမ်းမဖက်စစ်တက်ကအခုတက်တက်လိုက်ပြီဒါနဲ့ပတ်သက်ပြီးတော့ခမရုပ်ဘာကြောင့်နှုတ်ဆက်နေရတာလဲအဲ့တော့တကမလုံးမရှိတဲ့လူသားတွေကိုဓမ္မတရားတွေဟောနေတဲ့တန်ခါတော်သူကြီးတစ်ခုလုံးကျွန်တော်တို့ဓမ္မဘက်မှာရက်တီပါတော့ကျွန်တော်တို့ဓမ္မနဲ့အာဓမ္မတိုက်ပွဲမှာကျွန်တော်တို့ဓမ္မဘက်ကရဲရဲတောက်ပါဝင်ဆင်နွှဲကြပါလို့ကျွန်တော်နှိုးဆော်လိုပါတယ်။ကျွန်တ
ဒီလိုဖြစ်ရမျိုးတွေကအခုအချိန်နဲ့မဟုတ်ဘူးအရှိမချိန်ဖန်များစွာဖြစ်ခဲ့တယ်ဆိုတာကိုအခု view ကြည့်နေတယ်ကျွန်တော်ရဲ့မိဘတွေအကုန်လုံးသိပြီးသားဖြစ်မှာပါဒါနဲ့ပတ်သက်ပြီးတော့နှုတ်ဆက်နေတယ်ဆိုတာကဒီဖြစ်ကိုဝိုင်းပြီးတော့လိန်ညာနေတာပါကျွန်တော်ရဲ့မိဘတွေဒီပြက်တွေနဲ့ပတ်သက်ပြီးတော့သူရဲ့လိန်ညာမှုသားအလုံးကိုကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါဒီလိန်ညာမှုတွေမှာနှုတ်ဆက်နေတဲ့ပူပေါင်းနေတဲ့သူတွေအကုန်လုံးအပြစ်ရှိနေပါတယ်နှမျိုးဖို့ကောင်းတာကကျွန်တော်တို့နိုင်ငံရဲ့သာသနာကျွန်တော်နိုင်ငံရဲ့ဆရာတော်ကျွန်တော်တို့နိုင်ငံရဲ့တန်ဃာတော်ကြီးတခုလုံးပေါ့ဗျာတန်ဃာတော်အကုန်လုံးမဟုတ်ရင်တောင်မှဒီဓမ္မနဲ့အာရမအခုဖြစ်နေတဲ့တိုက်ပွဲအတွက်ကျွန်တော်တို့တန်ဃာတော်တွေအကုန်လုံးရဲဝန့်စွာအမှန်တရားမှာယက်တီပေးဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်ယက်တီမယ်မယက်တီဘူးဆိုတာကတော့သူရဲ့သဘောဆန္ဒပါပဲဒါကတော့ဒီကနေ့မှကျွန်တော်တို့အော်ဖွဲ့မြင်တွေ့လိုက်ရတဲ့လိညာလိညာကြီးတစ်ခုပေါ့ဗျနောက်ထပ်သတင်းတစ်ခုကျွန်တော်ကြည့်ကြည့်အောင်လက်ရှိအချိန်မှာကျွန်တော်တို့တော်လန်ရေးပတ်တော်သားတွေတူနဲ့တူငင်းကုန်နေတာတွေကျွန်တော်တို့မြင်နေရတယ်။တော်တော်ပညာမဲ့တဲ့လောက်ကျကျွန်တော်ဒီလိုပြောပါမယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့လုံရမယ့်လောက်ကပြည်သူလူထုရဲ့တအိုးယူစီးရင်ကိုကာကွယ်စောင့်ရှောက်ရမယ့်အလောက်ပြည်သူကျွေးတဲ့တမင်းကိုစားပြီးပြည်သူပေးတဲ့လက်နက်ကိုကင်ပြီးတော့ပြည်သူလူထုစိတ်မချမ်းမသာအောင်မလုပ်နဲ့တော့ပြည်သူကျွေးတဲ့တမင်းကိုစားပြီးပြည်သူပေးတာကိုယူပြီးတော့ပြည်သူကိုစိတ်ဆင်းရဲအောင်လှုပ်လို့ကတော့မင်းအွန်လိုင်းဂျပူကိုကြည့်ကျွန်တော်ဒါပဲပြောမယ်ဥပမာမင်းအောင်လှိုင်ဂျပူနဲ့အပေါင်းပါဘူးပဲကြည့်လက်နဲ့ကန်ရင်စားဖတ်ပါလက်နဲ့ကန်ရင်သဘောထားကြည့်ပါလက်နဲ့ကန်ထားရင်မိမိကိုယ်ကိုနှိမ့်ချအောင်ရဲဘော်ရဲဘက်တို့လက်နဲ့ကန်ထားရင်အမျိုးသမီးတွေကိုတံပိုးထားပါကျွန်တော်မက်ဆေ့ပေးမယ်နော်ကျွန်တော်တို့တက်မှာခွန်ကျွန်တော်တို့တက်မှာ6ကင်းပီနဲ့တွင်းမှာလက်ရှိဖြစ်နေတဲ့ရဲဘော်တဦးရဲ့ဒါအမျိုးသမီးငယ်တဦးပေါ့ဒါကိုရီးလာရောက်ကျွလုံမှုအဲ့ဒီအမျိုးသမီးရဲ့အဲ့ဒီရဲဘော်ကိစ္စကျွန်တော်အကုန်သိတယ်ပြီးတော့အခုလက်ရှိဆရာတော်တန်ငန်းချုပ်ပြီးတော့ကတော့သူ့ရဲ့အကြောင်းကျွန်တော်အကုန်သိတယ်တတ်မှခွန်တတ်မှချောင်းကင်းနေမြေမှာကျွန်တော်မသိတာနည်းနည်းရှားတယ်ဗျာကျွန်တော်ရင်မိပါတယ်ဆိုတော့အခုဒါလူမျက်ကြော် तू live မှာ तू ပြောနေပြီအဲ့ဒါပတ်သက်ပြီးတော့ရှင်းလင်းမယ်ဘာညာကျွန်တော်ဒါနဲ့ပတ်သက်ပြီးတော့တိတိလင်းလင်းသိထားတာတွေအများကြီးရှိတို့ပဲမယ်အချိန်တစ်ခုစောင့်ပေးပါကျွန်တော်ရင်မိပါတယ်ရဲဘော်ရဲဘက်ကျွန်တော်ကတော့ရဲဝံပြသားဆိုတာကျွန်တော်ရဲ့ကျွန်တော်တို့အားလုံးအတွက်အမှန်တရားကိုကျွန်တော်ဟောထုတ်ပေးသွားမှာဆိုတော့လူမှုကွန်ရက်စာမျက်နှာပေါ်မှာရန်ဖြစ်နေတာကကျွန်တော်တို့ရဲ့အလုံးမဟုတ်ဘူးကျွန်တော်တို့ရဲ့အလုံးမဟုတ်ဘူးပြီးတော့ချင်းချင်းတိုက်ခိုက်နေတာကျွန်တော်တို့ရဲ့အလုံးမဟုတ်ပြီးတော့ချင်းချင်းပုတ်ချနေတာကျွန်တော်တို့ရဲ့အလုံးမဟုတ်ဘူးကျွန်တော်တို့ရဲ့အလုံးကအကြမ်းမဖက်စစ်တက်အမြန်ဆုံးကျွန်တော်တို့အမြင့်ပြတ်ချိန်မှုန်းပေးရမှာကျွန်တော်တို့ရဲ့အလုံးပြီးတော့သတင်းမီဒီယာတွေအားလုံးရဲ့အလုံးကျွန်တော်တို့ရဲ့ပြည်သူတွေတရပီးတရနေစဉ်ရက်ဆက်ခံစားနေရတာလုံးဝကိုမကြည့်ရတော့ဘူးကျွန်တော်ကတော့ဒါရှင်းရှင်းပဲကျွန်တော်ကတော့အဲ့တော့ငင်းခုန်နေတဲ့အထဲမှာကျွန်တော်မပါဘူးပြီးတော့ဝေဖန်နေတဲ့အထဲမှာမပါဘူးဒါပေမဲ့သိကျင်နေဆိုရင်ကျွန်တော်ကိုမေးကျွန်တော်ဖြေပေးမယ်တင်းတင်းကြပ်ကြပ်ဖြေပေးမယ်အဲ့ဒီကောင်အဲ့သူ့ကိုဘယ်နေ့ကလှုပ်လိုက်တာသူကဘယ်နေ့ကဆင်းကိုရောက်သွားတာအဲ့ဒီဆင်းကိုဘယ်နေ့မှာသူတေဆုံးခဲ့ရတာပြီးတော့တေဆုံးပြီးတဲ့အချိန်မှာအဲ့ဒီကောင်ဖေးကိုရှောင်ထွက်နေတာအခုဘယ်မှာလဲဆိုတော့အီးဟာဟိုလက်နက်ကင်ဖွဲ့ဈေးတွေမှာဖမ်းခံမှာလားဘယ်နေရာမှာဖမ်းခံမှာလဲပြီးတော့အဲ့ဒီကောင်ဘေးနားမှာရှိနေတဲ့သူကိုကျွန်တော်အခုချက်ချင်းဖုန်းဆက်ပေးလို့ရတယ်ကျွန်တော်မြင်ပါတယ်အခြားသော case တွေမှာလည်းထုံလေးကောင်းပါပဲဒါပေမဲ့ဒါကမြေပြင်မှာရှိတယ်အပေါ်တော့ကျွန်တော်တို့ဒီတိုင်းသားအီးဟာဟိုခေါင်းဆောင်နေလိုရမယ်လို့ကျွန်တော်တို့ဒီပေါ်မှာကျွန်တော်တို့လိုက်ပြီးတော့ဝေးပန်းတိုက်ခိုက်တာလိုရမှာမဟုတ်ကျွန်တော်တို့ကလက်ရှိမြန်မာနိုင်ငံမှာကျမဖက်စစ်စစ်တပ်ကြီးမြပြချိန်မုံရေးကကျွန်တော်တို့ရဲ့အလုပ်ကျွန်တော်ကဒီလိုပဲမြင်နေတာ။ဒါကြောင့်ပြည်သူတွေဒီနေ့ကျွန်တော်တို့တော်လှန်ရေးပြီးကျင်လာ။ပြန်ဖြေမှာပြီးကျင်တယ်ဒီနေ့။အခုပြီးကျင်လာအခုပြီးကျင်တာ။ဒါကြောင့်အခုပြီးနိုင်ဖို့အတွက်အခုအလုပ်လုပ်ဖို့လိုပါကြောင်းအခြားသောသူတွေအကုန်လုံးကိုလေးနက်စွာတိုက်တွန်းနှိုးဆော်ရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်။ကျွန်တော်ရေးပေါ်ရှင်းလေးပါ။